โอเคจนเราดาวน์ไปไปเนาะฮะคาบิตุเซยงยาโยคะไปละทุกข์เสียเว้ยมาจนเราดีโอยောက်ดาတော့ตะเนเนกูล่ะบ่นั่นเนนี้บ้าสิบาพี่โอเคโกเบกาดีฮาคามาสิ้นไหนนี่บาพี่สิ้นไหนนี่บาพี่ซาสิ้นนี่ล่ะตะลาปิ่ดออกมาบ่ตะลาปิ่ดออกมาบ่จนเราดีมานกูทีวีฐานะก็ရှိတယ်จีอินสเปคแมชชีนเนี่ยบ่จนเรา เสร็จนี่บาพี่เสร็จนี่บาพี่ตะเนกูจนเราสง่ายอกปัจฉาเลยล้วนนะเซลรอบบ่ตะเอาละประวินจินเสร็จลงยาบาได้โอ้ดีจนเราดีกูหว่าบ่ดีGS5แมชชีนกาตะคารันลงสิยเลี่ยวรันลงยาบาได้ตะแต่เลี่ยวตะรองกูตะนายตุ๊ดัสกูอ่ะตะนายรอบจาบาได้ปิเซนาเนี่ยสุตะนายเว้ยรอบจาบาได้อะเจ้ามึงตะเนกูจนเราอ่ะ16รอบ 我今朝都，第二个今朝都，第GS版没线呢，玻璃，隔壁的这个的老皮他的，他卡没有，他卡没有呢，多少多少，第个查查皮他皮巴的，他们嘞今朝都啊，GS版没线啊，坦德兰，今朝都你那嘛做，坦德兰，今朝都开呢嘞巴的，所以今朝都都是嘛没线吧，我们是到坦德兰我设备吧，然后这个芬兰我嘞都都差差比他的吧，我，哎，今朝都今朝都芬兰哈的我嘞设备呢吧的，这个芬兰坦德兰也设备吧的，啊，这前面的苗白嘛，所以呢，都都地点嘛。 James Bond มาชินชื่อบาร์เลยชื่อเลยแต่จำนวนดีเต็งมาတော့ซาสินနေပါတယ်ดีเต็งมาတော့သူတို့ပါတော့ဆိုတော့အဲ့တော့ဒီเต็งတွန်းဆန်ပေါ့တွန်းဆန်တော့ဒီเต็งဘူးပါတယ်ဟိုကတွန်းဆန်ကြတော့ကျွန်တော်တို့ကအဲဟာဖြစ်လို့ရှိပါတယ်ကျွန်တော်တို့ဘယ်လိုလူတွေကိုအဓိကဆက်ပေးနေရလဲဆိုတော့ကျွန်တော်တို့ကအဲဒီပေါ့တန်တရားရှိတဲ့စေယုံတက်တဲ့လူနာတွေကိုအဓိကဆက်ပေးဖို့အတွက်သူတို့ကညွှန်ကြားထားတာပါနောက်ကြတော့က
ကျွန်တော်အဖြစ်များနေတဲ့တင်ဒါ stay home မြို့နယ်တွေပြန်လာတဲ့လူတွေကိုကျွန်တော်တို့စစ်ပေးနေပါတယ်စစ်ပေးနေပါတယ်အဲကြောင့်မလို့ကျွန်တော်တို့အဖြစ်ကတော့ကျွန်တော်တို့ဒီ PY တွေကိုကျွန်တော်တို့ကအဲကျွန်တော်တို့ရှိရာနေထုတ်ပေးပါတယ်သူတို့ဟိုဟာကတော့ကျွန်တော် FQ တွေကတော့သူတို့တက်ဆိုင်ရလမ်းကြောင်းနဲ့သူတို့ဘာသာသူတို့ထုတ်ပေးပါတယ်အဖြစ်ကတော့သူတို့ကအဲအဓိကကတော့ကျွန်တော်တို့ဒီ NHN ကျွန်တော်တို့ရဲ့မိခင်ဌာနဖြစ်တဲ့เนาะ NHN ကနေတစင်းသူတို့ဝန်ကြီးဌာနကနေဝန်ကြီးဌာနကနေမှထုတ်ပြန်တာပါကျွန်တော်တို့ထုတ်ပြန်တာမဟုတ်ပါဘူးစံပယ်တွေကကျွန်တော်တို့ဒီဘိုင်ဟိုဟက်ဆက်ရှိတဲ့အတွက်ကျွန်တော်တို့3 layer packing ဆိုတာနဲ့ထုတ်ပြီးတော့ပို့ရပါတယ်ပို့ရင်ကျွန်တော်တို့အရင်တော့ကျွန်တော်တို့ရဲ့ဟိုရန်ကုန် NHN ကိုပို့ရပါတယ် National Health Laboratory ပေါ့အမျိုးသားကျန်းမာရေးတက္ကသိုလ်ဆိုင်ရာဌာနရန်ကုန်ကိုပို့ရပါတယ်အဲ့တော့ကျွန်တော်တို့ကအဲ့တော့ကျတော့တော်တော်ဒုက္ခရောက်ပါတယ်ဘာဖြစ်လို့လဲဆိုတော့ပို့ချိန်ကလည်း2ရက်နီးပါးကြာတယ်2ရက်နီးပါးကြာတယ်ကြာတဲ့ဟာဟိုမှာပို့ဆိုတာဒီလိုအရင်တစ်ခေါက်ကဆိုရင်ကျွန်တော်ကားလမ်းတွေကမရှိဘူးပိတ်ထားတယ်ကားတွေကပိတ်ထားတာဖြစ်တော့ကျွန်တော်တို့ခုနပြောသလိုအဲပို့ဖို့အတွက်ကိုကားရှာရတယ်လည်းလို့ကားစီစဉ်ရတယ်ပေါ့တော်တော်ခက်ခဲပါတယ်အကြောင်းလို့ပို့မယ်ဆိုရင်ခုနပြောသလိုကားစီစဉ်ရပြီးတော့မှယူရောရတယ်။ဒါမှစံပယ်ကိုလည်းသူကစံပယ်က48နာရီကနေ82နာရီကျော်သွားရင်အဖြေကမှားနိုင်တယ်။အဲကြောင့်မလို့အဲကြားထဲမှာရအောင်ပူဖို့အတွက်တော်တော်ခက်ခဲပါတယ်။ဟုတ်ကဲ့။အခုကတော့ဒီမှာစစ်နိုင်နေတာဖြစ်တဲ့အတွက်တော်တော်ကြီးကိုဒူနာတွေအတွက်လည်းစင်ပြေသွား။အဖြေကလည်းမကြတော့ဘူး။ကျွန်တော်တို့ရှိမှာခုဟာဒီဆက်ကို G-Expert Machines ဘောအဲ့ဟာနဲ့စစ်ပါတယ်သူကတ်ထွက်ကိုတော့ကျွန်တော်တို့ NHN ကနေပေးထားပါအဲ့တော့စစ်တော့ကြကျွန်တော်တို့အဲ့ဒီဟာကိုကျွန်တော်တို့အတီးကားကဒီကျွန်တော်တို့စစ်တဲ့လူတွေအနေကင်းဖို့လိုပါတယ်ဒါမို့ဆိုရင်သူကဒီစံပယ်ဒီသူ့ရဲ့စံပယ်တွေကဒီနှာခေါင်းတို့ဘက်အကောင်တို့ဘက်တွေဖြစ်တဲ့အတွက်သူကဒီစစ်ဆေးတဲ့လူတွေကိုကူးနိုင်ပါတယ်ကူးနိုင်ပါတယ်ဖြစ်တဲ့အတွက်နံပါတ်1အနေနဲ့ကျွန်တော်တို့ full PPE ဝတ်ပြီးမှဆေးရပါတယ် full PPE ဝတ်တဲ့အတွက်ဆိုဒီ PPE တွေglove တွေလိုပါတယ်အဲ့ဒါတွေခုံပါတယ်လိုပါတယ်အဲ့ဒါနဲ့ဒါမှမဟုတ်ကျွန်တော်ရှိမှရတယ်ဝတ်ပြီးစစ်ပါတယ်နောက်ကြတော့အဲ့ထက်ပို့ပြီးတော့ save ဖြစ်အောင်လို့ကျွန်တော်တို့ဘာ season ထားလဲဆိုတော့ကျွန်တော်ရှိမှ negative pressure room ကိုအစိုးကြီးရဲ့ season မှုနဲ့တိစောက်ထားပြီးပါ යි negative pressure room အဲ့ဒီခန်းထဲမှာကျွန်တော်တို့ sample preparation လုပ်ပါတယ်နောက်ကြတော့အဲ့ဒီခန်းနဲ့ကဲ့ရဲ့ခန်းမှာပဲကျွန်တော်တို့ set run ပါတယ် GH set ကို run ပါတယ်အဲ့ဟာတွေအကုန်လုံး negative pressure ဖြစ်အောင် season ထားပါတယ် room ဖြစ်အောင် season ထားပါတယ်အဲကြောင့်မလို့ဒီစစ်တဲ့လူတွေမှာတော့ risk ကအတိုင်းအတာတစ်ခုထိရောကြသွားလုံးလောက်ဆိုရင်တော့ကျွန်တော်တို့ glove တွေကို glove တွေကကျွန်တော်တို့လူတဲ့လူကလည်းကိုဗစ်ကနည်းနည်းလေးဟာခါမှာ positive ကလောလောဆယ်မရှိဘူးဆိုတော့
ပြောသွားတော့ကျွန်တော်ကလပ်တီကျွန်တော်တို့လောလောလည်ပြက်နေပါတယ်ကလပ်တီကလပ်တီဟုတ်ကဲ့စာကြည့်ကလပ်တီပြက်နေတယ်လို့ပြောပါတယ်ဆရာကြီးရှိရနေဆရာကြီးကတော့စီစဉ်ပေးမှာလောလောလည်းကျွန်တော်တို့ဆရာကြီးကစီစဉ်မှုနဲ့ကျွန်တော်တို့ဝယ်သုံးရပါတယ်စီစဉ်ပေးမှုနဲ့ဝယ်သုံးရပါတယ်ခုနပြောသလိုဒီကတော့စာကြည့်ကလပ်လုပ်နေပါဒါမဲ့လည်းဒီဟာလေးစနစ်တမျှကာလာပတ်လုံးဘောဇီမရှိအောင်မှာ PPE ကျွန်တော်တို့ကခုနပြောသလိုနိုင်ငံတော်ကနေဒီကိုဗစ်တက်စ်ကစ်ကိုထောက်ပံ့ပေးထားတာပါစက်ကတော့ကျွန်တော်တို့ဂျီအင်းစပန်မရှင်ကကျွန်တော်တို့တီဗီကနေပေါ့ယူအန်အိုပီအက်စ်ကနေလူဟန်ထားတဲ့ဆက်ဖြစ်ပါတယ်ငကိုနှစ်ထောင်ဆက်လေးတည်းရှိခဲ့တဲ့ဆက်ပါဒါပေမဲ့အရင်တော့ဘာလို့ဆက်လို့မရလဲဆိုတော့ဒီကရီဂျန်လိုတာပါခုကတော့ရီဂျန်ကိုနိုင်ငံတော်ကထောက်ပံ့ပေးထားပါတယ်ကျွန်တော်တို့ဟာခါအ
ဒီတော့အစတဲ့တို့ကျင်ညာတဲ့ဟာကကျွန်တော်တို့နေပြီးတော့တခုတည်းပါပဲကျွန်တော်တို့ရှိအောင်ညွှန်ကြားချက်မရောက်သေးပါဘူးမရောက်သေးတဲ့အတွက်ကျွန်တော်တို့ကအပြင်းနေစစ်တာတော့ကျွန်တော်တို့စစ်ပြီးလို့မရသေးပါဘူးဒါမဲ့ခုနပြောသလိုစစ်ကျင်တဲ့နေပြီးတော့မှလို့တို့စစ်တယ်စစ်ကျင်တယ်ဆိုရင်တော့ကျွန်တော်တို့အရာတော့ပြန်တော့ဟိုဟာဖြစ်ပါတယ်ဒါမဲ့ကျွန်တော်ရှိမှလို့စစ်လို့မရသေးပါဘူးသူတို့ရှ
ကျွန်တော်တို့ကကျွန်တော်တို့ကခုနပြောသလိုကျွန်တော်တို့ကဟိုကုဒံပြောသလိုကျွန်တော်တို့ကညဟိုကုဒံပြောသလိုတက်စကကလည်းကျွန်တော်တို့ဒီအနေနဲ့ဆင်းနိုင်ငံတော်ထောက်ပံ့တာဖြစ်ပါတယ်အဲ့တော့နိုင်ငံညွှန်းညွှန်ကြားတဲ့အတိုင်းပဲလုပ်ပြရမှာပါဆိုဝင်ကြီးဌာနညွှန်ကြားတဲ့အတိုင်းပဲ ကိုဗစ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခုနပြောလိုပဲကျွန်တော်တို့ဒီမှာဆရာကြိုတင်ကောင်းဝဲမှုကောင်းနာတပိုင်းပေါ့နောက်ပြီးကန်ကောင်းနာလည်းတပိုင်းပေါ့အဲကြောင့်မလို့ကျွန်တော်တို့ကိုဗစ်လောလောလည်းဟားခါမှာမရှိပါဘူးဒါမှလည်းကျွန်တော်တို့ခုစစ်နေပါတယ်ဒီရေနှောင်းထားတဲ့ဆိုင်ကျွန်တော်တို့ဆရာခုနကတော့ပြောခဲ့သလိုပဲရန်ကုန်မပူရတဲ့အတွက်ကျွန်တော်တို့ဒီမှာအချိန်ရော လူနာတွေအတွက်အချိန်တွေပါတယ်ရောအရန်တက်တာသွားပါတယ်နောက်ဝန်ထမ်းတွေအတွက်လည်းခုနကပြောလိုက်ခုနပြောလိုက်ခုနထမ်းမပြောလိုက်မိရာဝန်ထမ်းတယောက်နဲ့ပို့ရပါတယ်ဝန်ထမ်းတယောက်နဲ့ပို့ရပါတယ်ဝန်ထမ်းတယောက်မပါလို့မရပါဘူးအဲကြောင့်မလို့ဝန်ထမ်းအင်အားလည်းဆုံးရှုံးပါတယ်ခုကတော့ဒီမှာစစ်လို့ရနေပြီဖြစ်တဲ့အတွက်ဒီဒေသအတွက်ရရင်စင်ပြေသွားပါတယ်ဒါပေမဲ့ခုနပြောသလိုကျွန်တော်တို့ကဒီကျွန
တွေကကြတော့ဆရာတို့ခုနပြောသူဟိုလာရောက်လူတန်းပြီးတော့ကျွန်တော်တို့ဝန်ထမ်းတွေအတွက်ပို့ပြီးတော့အဆင်ပြေပါဖြစ်ပါတယ်ဟုတ်ဈေးလောက်လောက်ရှိအဲ့တော့ကျွန်တော်တို့ကခုနပြောသူလာရောက်ကိုယ်တိုင်ဝယ်ရတာမဟုတ်ဘူးလာရောက်လူနေတာတွေပဲလက္ခဏာဖြစ်တဲ့အတွက်ကျွန်တော်တို့ဈေးနှုန်းတော့အတိအကျတော့မသိပါဘူးဒါပေမဲ့ပုံမှန်ကျွန်တော်တို့ခုနပြောသူ PP ရလည်းမျိုးစားမျိုးရှိပါတယ်ကျွန်တော်တို့ဒီ material grade တွေဆိုတော့ဆရာဒီ cover off ပေါ့အကုန်လုံးပါမယ်အမ်ဒီမျက်မှန်တွေဘာတွေရောပါမယ်အကုန်လုံးဆိုရင်တော့ကျွန်တော်တို့4000ပတ်ချာလဲ3000ဒါမှမဟုတ်4000ပတ်ချာလဲလောက်ရှိပါတယ်တခုဖြစ်ပြောချင်တာလေးပြောလို့ရမလားဟောမဟုတ် covid နဲ့တော့မဆိုင်ပါဘူးဒါမှလည်းတော်ဘတော်နည်းဖြင့်ဆိုင်ပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရှိမှာအမ်ကျွန်တော်တို့ဒီမှာနေ့စဉ်ခွဲစိတ်မှုတွေလုပ်နေတယ်ခွဲစိတ်မှုတွေလုပ်နေတာရိုးရိုးလေးလဲရိုးရိုးဆိုတာကျွန်တော်တို့ကင်ဆာမဟုတ်တဲ့ဟာတွေပေါ့ကင်ဆာမဟုတ်တဲ့ဟာတွေလဲပါမလားကင်ဆာဖြစ်မလားမဖြစ်ဘူးလားဆိုတာအရေးကြီးဆုံးဖြစ်တဲ့အသားစားကိုခွဲအသားစားကိုစစ်ဆေးရတာလုပ်ပါတယ်စစ်ဆေးရလုပ်ရပါတယ်ဖိုင်စီယူပြီးတော့ကျွန်တော်တို့ဒီအသားစားစစ်ဆေးရတာလုပ်ရတယ်ပေါ့လေဒီလိုကားတွေမထွက်တဲ့ကာလမှာဆိုအဲ့ဟာပို့ရတာဒူနာတွေအတွက်တော်တော်ခက်ခဲပါတယ်ခက်ခဲတာဖြစ်တဲ့အတွက်ကျွန်တော်တို့ကအရင်ဒီ home stay ကလာဒီအရင်ဒီ lockdown ကလာမှာတော့ကျွန်တော်တို့အဲ့ထဲဟိုကတော်တော်ဟိုဖြစ်တဲ့အတွက်ကျွန်တော်တို့ဒီကဟိုကျွန်တော်တို့ဒီ
ဟုတ်ပါဘောတမားတော့ဘောတမားတော့ဆရာကျော်နိုင်ထွန်းငါသူ့ရဲ့တငယ်ချင်းနေနောက်ပြသူ့ရဲ့တငယ်ချင်းနေပါတယ်ဟိုသူခုနပြောသလိုစီယုံပြီးတော့သူတို့လူတန်းထားတာရှိပါတယ်လူတန်းထားတဲ့အတွက်ကျွန်တော်တို့လူတန်းထားတဲ့အတွက်ကျွန်တော်တို့မိုက်ခရိုတုံးလေးလူခံရရှိပါတယ်ဒါပေမဲ့အကုန်လုံးတော့ဟိုဟာဖြစ်တာမဟုတ်ပါဘူးသူတို့ပေးရှယ်ရမယ်ဟာတွေရှိပါသေးတယ်အလူရှင်နေရှာနေပါသေးတယ် ရှာလိုရဲလိုရဲပစ္စည်းတွေအတွက်လူရှင်နေရှာနေပါသေးတယ်ဒါပေမဲ့အဲမိုက်ခရိုကရောင်းရှိတဲ့အားဖြစ်တယ်အတွက်ကျွန်တော်တို့ဒီအသားစစ်စစ်မှုတော့မကြခင်မှာကျွန်တော်တို့ဒီဟာခပြည်သူစေယုံကြီးမှာစစ်ဆေးနိုင်မှာတော့ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့မိုက်ခရိုတုံးလေးပဲရှိသေးတာဖြစ်ပါတယ်တခြားလိုအပ်တဲ့ပစ္စည်းလေးတွေလိုအပ်ပါသေးတယ်အဲ့အလေးတွေလာရောက်လူတန်းကျင်နေဆိုရင်တော့ဒီဟာခတွ
လေးပို့ရပါတယ်မန်းလေးပို့ရပါတယ်အဖြေလဲကြာပါတယ်ဒါပေမဲ့ဒီလိုကိုဗစ်ကာလမှာပို့ပြီးတော့လူနာတွေအတွက်ခက်ခဲပါတယ်ခက်ခဲပါတယ်အခုမိုက်ခရိုဒုံးရပြီဖြစ်တဲ့အတွက်ကျွန်တော်ဆက်လို့ရပါပြီဒါပေမဲ့လိုအပ်တဲ့ပစ္စည်းလေးတွေရှိပါသေးတယ်အဲအကြောင်းလို့အဲဟာလေးတွေလာရောက်လူတန်းရင်တော့အားခါဒေတာကြီးအတွက်ဘိုင်ယိုစီအတွက်ဘိုင်ယိုစီစတင်ဖို့အတွက်ပုံပုံမစင်ပြေသွားမှာဖြစ်ပါတယ်ကျွန်တော်ဒီဟာခါစေုံကြီးမှာအဲကျွန်တော်ဒီတာဝန်ချပြီးတဲ့နောက်ပိုင်းပေါ့အဲဒီတက်နိုင်တဲ့များစူးစမ်းပြီးတော့ကျွန်တော်တို့ဒီမှာမန်လေးရန်ကုန်တွေကိုမပို့ရဘဲနဲ့ဒီမှာနေစစ်စစ်လို့ရအောင်စူးစမ်းပေးထားတာတွေရှိပါတယ်ဒီအဲဒီ histo immuno immuno test တွေလို့ခေါ်တာပေါ့လေကျွန်တော်တို့ဥပမာပြောမယ်ဆိုရင်ဒီလေချောင်းလေဘင်းကြီးယောဂါအတွက်လိုတဲ့အဲစစ်စစ်တဲ့ဟော်မုန်းဟာတွေအဲ့လိုမျိုးဟာတွေလည်းကျွန်တော်ရှိမှရနိုင်ဖြစ်ပါတယ်ကျွန်တော်တို့ကုမ္ပဏီရှိတာနေခုနကတော့အလူခံအဲ့လိုနော်လူခံပြီးတော့ကျွန်တော်တို့အဲ့ဒီဟာတွေစစ်စစ်လို့ရနိုင်အောင်ကျွန်တော်တို့စီစဉ်ထားတာရှိပါတယ်အခုကတော့ဒီဟာ histopath ပေါ့ histopath ဆိုတာကျွန်တော် biopsy အတွက်ကတော့ကျွန်တော်တို့ကြောစားနေတော်တော်ကြာပါပြီဒါမှမဟုတ်ခုဆရာကြောနိုင်တို့တို့ကုညီတာနဲ့ကျွန်တော်တို့ micro tone လေးကိုအလူခံရရှိထားပြီးဖြစ်ပါတယ်ဒါပေမဲ့လည်းလိုအပ်တာတွေရှိပါသေးတယ်လိုအပ်တာတွေရှိပါသေးတယ်အဲ့အားလေးကိုဝိုင်းဝန်းကုညီကြရင်တော့ဟဲ့ဇောဆက်ရှင်ရမြမြအကောင့်တွေပေါ်လာမှာဖြစ်ပါတယ်အခုရှိတလောင်းနဲ့တော့စောက်ဖို့ကြိုးစားနေပါပြီဒါပေမဲ့ခုနပြောတော့စင်ပိုးစင်ပြောင်ကလိုအပ်ချက်တွေရှိနေပါသေးတယ်လိုအပ်ချက်တွေရှိနေပါသေးတယ်အဲ့ဒါလေးပြောချင်တာပါကျေးဇူးတင်ပါတယ်ဒီမှာတခုလေးဟိုဟာဖြစ်တာဆရာကျွန်တော်လူတွေကကြိုးစားတယ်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 ကြိုးစားတော့ကြာတယ်ကျွန်တော်တို့အတူတကွာဖြတ်ကျော်နိုင်ပါတယ်ကျွန်တော်ခက်ခဲတဲ့ကာလတွေတော့ရှိခဲ့တယ်ဒါပေမဲ့လည်းခုနပြောတော့ဒီလိုပဲဖြတ်ကျော်တာကျွန်တော်ကဟိုကြီးကြီးကျယ်ကျယ်ပြောတာမဟုတ်ဘူး laboratory standard တခုရအောင်ကျွန်တော်တို့ဝိုင်းဝန်းစူးစမ်းနေပါတယ်ကိုဗစ်ကြီးရှုံနေလို့တုံးမဆိုကျွန်တော်တို့ခီးတောင်တော်တော်ရောက်နေကြအောင်လောက်ပြီးကိုဗစ်ကြီးဖြစ်လာတဲ့အတွက်ကျွန်တော်ကိုဗစ်ကိုအမ်ကျွန်တော်တို့အိုင်ယွန်ဆက်ရဘလို့အိုင်ယွန်ဆက်ရလဲဆိုတော့ကျွန်တော်တို့ကိုဗစ်ကာလမှာကျွန်တော်ဝန်ထမ်းတွေကိုလည်းမထီအောင်တဲ့အတွက်ဂျူတီတွေကိုကျွန်တော်တို့လိုအပ်သလို shift တွေခွဲပြီးဆင်းရပါတယ်ဆင်းတဲ့အတွက်ကျွန်တော်ဝန်ထမ်းတွေဆိုလည်းတော်တော်ပင်မတယ်တော်တော်ပင်မတယ်တော်တော်ပင်မတယ်အမ်ဘလို့ပြောမလဲဂျူတီကာလခုနပြောသလိုဂျူတီပြီးသွားတဲ့ဆိုင်တော့တို့မှာမောခုနပြောသူဟင်းဆိုတက်ပြကြပြီးတော့ပြန်သွားတာလုံးဝပက်လက်ဘယ်လိုပြောမလဲကျွန်တော်ဆိုလုံးဝခြေကုန်လက်ပန်းကြပြီးပေါ့အဲ့လိုပြန်သွားအောင်ပြင်မှမှာလေကိုဗစ်ကာလကြီးဆိုတော့ပိုဆိုးပါတယ်ကျွန်တော်တို့အဲခုနပြောသူခက်ခဲတွေကတော့ရှိပါတယ်ဒါမှလည်းဒီလိုပဲကျွန်တော်ဝန်ထမ်းလေးနဲ့အတူဖြတ်ကျော်ခဲ့တယ်ဖြတ်ကျော်ခဲ့တာပေါ့အဲတခြားတော့လူကြီးမမရဖြောင်းတော့ဟိုလိုတော့အကြီးကြီးမားမားကြီးတော့မရှိပါဘူးဟိုလိုကံကောင်းတယ်ကျွန်တော်ဒီမှာကံကောင်းတယ်လို့ပဲပြောရမယ်။ဘာဖြစ်လို့တခုခုဟွာဖြစ်လာရဲဆိုရင်ခုနပြောသူတို့ကုညီမဲ့လူပေါ်လာတယ်။ကုညီရောဟုတ်ကဲ့ဆရာ။နောက်ကြနောက်တခုခုဟွာဆရာဒီကအဲဒီကဝန်ထမ်းတွေကတော်တယ်။ဟိုရင်တွေကကျွန်တော်မရောက်ခင်တည်းကလိုအပ်တဲ့စက်တွေအကုန်လုံးကတော်တော်များများသူတို့ကတောင်းထားပြီးသားဖြစ်တော့ကြာကျွန်တော်ရောက်တဲ့အချိန်မှာ establish လုပ်အောင်မယ်။ establish လုပ်အောင်မယ်။အဲ့တော့ကျွန်တော်တို့ကတော်တော်တတ်တယ်။ဒါမှမဟုတ်စက်တောင်းနေရတာဟွာကြာတယ်။ဒီမှာရင်တော့ကျွန်တော် pathologic ကမရှိရတော့ဒီမှာလိုတာခုနတခုတည်းပဲလိုတာ။histopath အတွက် micro tone နဲ့ charge accessory တွေပေါ့ကျွန်တော်တို့ဩခုနပြောရင်းနဲ့ကြာတယ်ကျွန်တော်ဒီရောက်ခါမှာဟိုကျွန်တော်တို့ကာချာပေါ့ကာချာကျွန်တော်လူတွေရဲ့စူးစမ်းမှုနဲ့စနိုင်ပါပြီကာချာစနိုင်တာကျွန်တော်တနည်းကြော်သွားပါပြီကာချာအတွက်ကဘာကောင်းလဲဆိုတကယ်တမ်းကာချာကအဲကာချာဆိုတာကျွန်တော်တို့အကောင့်ပိုးမွားမွေးတာပေါ့နော်ဗတိယာပိုးမွားလေးကိုမွေးကြည့်ပြီးတော့ဘာကောင်းအကြောင်းဒီယောဂဖြစ်တာလဲဘာစင်းနဲ့ပင်ဒီယောဂသိမလဲပေါ့အဲ့ဟာလေးတွေစမ်းတာအရေးကြီးပါတယ်နောက်ကြတော့ကျွန်တော်တို့ဒီစေယုံရဲ့infection control တွေအတွက်လည်းအရေးကြီးတာအတွက်ကျွန်တော်ရောက်တဲ့အဝအရာစူးစမ်းပါတယ်ကျွန်တော်လူတွေကလည်းစူးစမ်းတဲ့အတွက်အဲ့ဟာကျွန်တော်ရောက်ပြီးသိကုန်ကြအောင်လေးလပိုင်းတင်တယ်လေးလပိုင်းမယ်ကျွန်တော်ရောက်တာတလပိုင်းမှာလေးလပိုင်းမှာစနိုင်ပါတယ်စနိုင်ပါတယ်အခုကကျွန်တော်တို့စနိုင်တာတနစ်ကျော်သွားပါပြီကျွန်တော်ဒီနှစ်ကုန်ရင် data တွေထုတ်နိုင်တော့မှာပါ data တွေထုတ်နိုင်တော့မှာပါ data ဆိုတာဒီကျွန်တော်ဒီ data မှာဘာပုံပုံတွေဘာပုံတွေကြောင့်ရောဂါဖြစ်တာပုံများတယ်ဘာစင်းနေဆိုပြင်အဲ့ဟိုတာမန်လူတွေတော့ဘာမှ
အတော့မဝင်ပေမဲ့ကျွန်တော်တို့ကုသနေတဲ့ဆရာဝန်တွေတချို့အရန်ကြိုးရှိတဲ့ကိစ္စဖြစ်ပါတယ်အဲ့ဒါလေးလည်းကျွန်တော်လုံနိုင်တော့မှာပါအခက်အခဲပြောမှာအခက်အခဲမီးတော့မှာပဲကိုလုတ်ခဲ့တာတွေကိုလုတ်ခဲ့တာမဟုတ်ကိုလူတွေလုတ်ခဲ့တာတွေပြန်ပေါ်လာတယ်နော်အဲခုနကပြောသူကသူလေးကုညီတဲ့လူပေါ်လာပါတယ်တခြားတော့ထူးထူးတဲတဲပါရှိအောင်လဲမရှိပါဘူးတခုကအဲ့လိုပဲဟိုခုနကပြောသူအခက်အခဲကြီး
Yangon Bo, a little at the Kuara or Wapide, throw General BMO engineer, Comes, Zazga, the Roji, a general general, so in study the Robin Danny. Oh, boy, said you put me to a cloak while you go to the Zadi Jora, Movene, the Dango Mahat, the Romazan, or go load them. Okay, that old Moram Sama, do but they are a gentleman about Dinia one and Ekunabo Babio. Well, now we have you know, Damako, you know, General Yogan, I come away. Nama answered, yeah. No, I send you Doroma. See, I don't know Neumala, no, Miro, and you are on an egg cadet. I'm a legend also to my Shia Valles or Haka, see on yellow water. Genosa, Geno, I'm dying in the Yapu Yapu Pure. Gozago. ကျွန်တော်ဘွဲ့နောက်ပတ်ဝန်းကျင်တော့ဆ्याम မကြီးပေါ့ဆ्याम မကြီးတယောက်ကဘတ်တော်လော့ဂျစ်နေနဲ့ဒီရောက်ဖွဲ့လို့ပြောတယ်အဲ့နောက်ပိုင်းမှာကျွန်တော်တို့ဟာကာဆေးဝင်ယူမချတော့ဘူးပေါ့ဘတ်တော်လော့ဂျစ်ဘတ်တော်လော့ဂျစ်ကလည်းခုနောက်ပိုင်းတော့နည်းနည်းရန်ဒီဇိုင်းပေါ်လာရရှာရင်တော့ရှာတော့ရရန်ရှာဆိုအဲကိုကဒီကိုကျွန်တော်ကဘာပြောအဲ ဆ्याम မကြီးနောက်ပိုင်းကျွန်တော်ပထမဆုံးပြင်ရောက်တဲ့လူဖြစ်တာပေါ့လေနော်ဖြစ်တော့ကြာကျွန်တော်ခုနောက်ပြောတော့ရောက်လာတယ်လိုအပ်တဲ့ဟာတွေကိုလုပ်တယ်လုပ်ပြီးတော့ကျွန်တော်စိတ်ထဲမှာဘာရှိလဲဆိုတော့ခုနောက်ပြောတော့ဒီဟာကာဆေးဝင်ကြီးတစ်ခွဲကနဲ့တွေ့လူမှန်ပေါ့တွေ့လူမှန်ပါတယ်အစင်းနှန်းတစ်ခုရောက်သွားမှာပဲကျွန်တော်သွားမှာပါနောက်ကြတော့ခုနောက်ပြောတော့ပုံလေးပြောမယ်ဆိုကျွန်တော်မရှိတော
mà phía đây chỉ nên lưu bình mà đó mà xem vụ án này luôn. Đã micro đông. Đã xem vào lo xem là. Đó là. Đó là bao bao này. Wow bao. Đó là mấy đứa mà nhà mình nói rồi chứ. Cú dây lo xem mà. Tên cú dây. Tên cú dây lo xem mà. Đã. Số nhà vừa bia là số chín này vừa bia. Số chín này. Số chín này bằng vừa bia xem. Bằng vừa bia. Công long chỉ biết bao. Chỉ biết số là công long mới chia này nó bao. Lúc nên lúa chia đấy chỉ đấy chứ. Lúa chia này chỉ đấy. Ok.Đi sát chi đó. Đó là số hàng bia, đó là hoa bò, đó là auto clip được gọi là bò đi ha. Auto clip. Auto clip rồi thì phun hoa thì đang xem ông, tuy ông đặc biệt sạch. Đó mấy cô chú mà đi cả bà. Đa giá sơ sơ mà, gì gì cũng biết gì vậy. Đi anh em mà cho nó là đa giá ô, sơ sơ bộ được chất lượng à, đi anh em chưa? Được được. Thế rồi, rồi tôi được xem. Đa bà.ကျွန်တော်တို့ကညီတော့ကျွန်တော်တို့ဒီမိုက်ခရိုဖုန်းနဲ့ပြောကြအောင်ပါကျွန်တော်ပထမလို့ကြည့်ရှိတော့ကြတော့ကျွန်တော်မတောင်းကြတာဘူးဒီကလေပထမလို့ကြည့်ရှိတော့ကြတော့ကျွန်တော်မတောင်းကြတာဘူးဒီကလေပထမလို့ကြည့်ရှိတော့ကြတော့ကျွန်တော်မတောင်းကြတာဘူးနော်အဲကြောင့်